ရာရီတိုင်းဒေသအတွင်းကြေးရွာပေါင်း600ကျော်2019ခုနှစ်မှာလျှက်စစ်မီရရှိအောင်ဆောင်ရွက်ဖို့ရှိနေပါတယ်ဒီသတင်းကိုတော့တော်စင်မျိုးကပေးပို့ထားပါတယ်ရှင် 2014年ရာရီတိုင်းဒေသကြီးအားလျှက်စစ်မီးရရှိမှုဒုတိယအနေဆုံးဒေသဖြစ်ပါတယ်။ဒါကြောင့်ရာရီတိုင်းဒေသကြီးမှာလျှက်စစ်မီးပိုရရှိအောင်နိုင်ငံတကာအကူအညီနဲ့ဆောင်ရွက်နေတာဖြစ်ပြီးလာမယ့်2019ခုနှစ်အတွင်းမှာတော့ကမ္ဘာ့ပံအကူအညီနဲ့ကြေးရွာပေါင်း600ခန့်ရွာအင်အားစုပေါင်း9000ကျော်တဲ့လျှက်စစ်တပ်ပေးနိုင်ဖို့လှုံ့ဆော်နေပါတယ်။ဒီတိုင်းနယ်မှာဆိုလို့ရှိရင်ဖေ့စ်1နဲ့ဆိ
ောင်းရွက်ပေးမှာဖြစ်တယ်လို့ဆိုပါရယ်။နောက်ပိုင်းမှာတော့ 17kV line နဲ့ 9 မိုင်ပတ်လည်အတွင်းခြေရွာတွေကိုဆက်လက်ဆောင်းရွက်ပေးသွားမှာပါ။ဘာကြောင့်တော့19 23 mile solution တော့တော်တော်ကောင်းတဲ့ပေါ်ပြီးတော့ပါပြီ။ဒီခုပဲပစ္စည်းတွေဆက်ပြီးတော့စုနေတယ်။သူကလွယ်စွာဝါဘန်အကူအညီနဲ့လုပ်တာဆိုတော့ tender process တွေကဟိုလွယ်လွယ်ကူလုပ်လို့မရအောင်။ဒါ international process တိုင်းလုပ်ပါတော့။လက်ရှိမှာတော့ ERV တိုင်းဒေသကြီးအတွင်းလျှက်စင်မီရရှိတဲ့အိမ်အောင်စုရာဂိုင်းနှုန်းက16ရာဂိုင်းနှုန်းကျော်ရှိပြီးအဲ့ဒီကြေးရွာပေါင်း600ကျော်ကိုမီးပေးနိုင်မယ်ဆိုရင်တော့လျှက်စင်မီရရှိမဲ့အိမ်အောင်စုက21ရာဂိုင်းနှုန်းကျော်အထိတိုးတက်လာမှာပါကျွန်တော်သောစင်မျိုးပါခင်ဗျာ